အလုံးမဲ့မင်္ဂလာပါရှင်ဦးမင်းကိုနိုင်ရယ်ဖဏဟောင်းရဖို့တနက်ပြောင်းဝါတို့ပြန်မြောက်စေခြင်းနဲ့စာစုများစာအုပ်မှာရုံးမပေါ်ရောက်အုတ်ထုတ်ခမောင်းဆိုတဲ့စာစုလေးကိုဖတ်ပြပေးသွားမှာဖြစ်ပါရယ်ရှင်တကယ်တော့ဒီရုံးမလန်းကိုမနစ်ကလည်းဖြတ်ကျော်ဘူးပါရယ်ခွားမျိုးစာပေဟောပြောပွဲခရီးစဉ်တော့ကပါဒီတစ်ခေါက်ကတော့ခွားလန်းကတစင်တန်ရဲတောင်ကုန်းထီပေါ်မနစ်ကယူမဘော်ဖြတ်တုံးလမ်းပြင်ကြောက်ခင်းကတ္တရာလောင်းချင်းဆောင်ရင်ရေးပြခဲ့တဲ့ကြပြာကိုအရင်မိတ်ဆက်ပြရစီအုတ်ထုတ်ချောင်းလုံးစဉ်းစားနေသည်လားမသိဘူးကြားတော့မကြားဘူးနေပါဦးလူတယောက်အုတ်ထုတ်တလုံးပဲလိုတာမဟုတ်ဘူးလားယူမလန်းနေရာအနှံ့မှာလမ်းပြင်လှုပ်သားအလုသမားတွေအားလုံးတူညီချက်ဟာခမအုတ်ထုတ်တစ်ခုခုတော့ကိုစီဆောင်ထားကြတာပါပဲနေခြင်းချင်းမှာတက်ဝါရိတ်ကလည်းနေတော့သူတို့အတွက်မရှိမဖြစ်တူညီချက်ပေါ့ဒါကိုကားရဆောင်ရင်သူတို့ကိုရေတိုင်ရင်စကားပြောခွင့်ရသူတူဦးဟာစိုင်းဆရာကိုတာရဲ့အုတ်ထုတ်ချောင်းစဉ်းစားနေကိုသတိရပြီးအယောင်ဆောင်အုတ်ထုတ်တွေကိုမေးကြည့်ချင်ပါပဲသူတို့ဖြစ်ရလဲရှင်းနေမသိဘူးကြားတော့မကြားဘူးဘူးတဲ့ပြီးတော့လူတယောက်အုတ်ထုတ်တစ်လုံးပဲလိုတာမဟုတ်ဘူးလားတဲ့ပြန်မေးပါတယ်ဆရာကိုတာရဲ့အုတ်ထုတ်ချောင်းစဉ်းစားနေရဆိုရင်တော့ဒီယုံမပေါ်ရောက်နေတဲ့ရောင်စုံအုတ်ထုတ်ခမောက်တွေစဉ်းစားနေရာကျော်ဖြစ်နေမှာပေါ့ခုသူတို့စဉ်းစားနေကတော့တမျိုးတည်းပါတဲ့ဇကြောင်ပြပြသူကပြန်လဲပြပြတာပါအုတ်ထုတ်ရောင်မတူပေမဲ့သူတို့စဉ်းစားပုံတူတယ်စဉ်းစားပုံကထမင်းစားဖို့ငွေလိုတယ်ငွေကိုရတဲ့နေနဲ့မရှာယူသားတဲ့နေနဲ့ရှာမယ်ဇာတိကြဖြူဖို့အသားမဲခံမယ်ဘလောက်ထိအမဲခံမလဲအခုလောင်းချနေတဲ့ကတ္တရာအယောင်ထိမဲခြင်းပဲပေါ့မှတ်ချက်တတလိုတတညာတဏ္ဍခါတော့ခံထားတယ်ပိတ်နေအောင်ရိုက်ထားတဲ့တဏ္ဍခါထူအောက်ကပစုံကြီးတွေတက်လာအောင်ရေပြရင်သူတို့ဖြည့်နေပြီမယ်ခြေလက်တွေကတတရာရနေတာတော့မဟုတ်ပါတပြက်စီလဲရင်ကြောက်တွေခင်းတော့ကတ္တရာကျိုးမိခိုးတွေမှုန်နေတဲ့ကြားကအလုတ်ပြတ်မခံအင်တာဗျူးဆိုတော့ဒီလောက်တော့ရှိမှာပေါ့ဘယ်ရလာတလဲရှိကြီးအတုတ်အရာတွေကဘယ်ရောက်နေလဲရခိုင်ရိုးမစီလောက်ခကမနက်696တယောက်2000ကုန်းစင်းနှုံးကအနည်းဆုံးခွားမြို့မှာလျှက်စစ်တမီတာတယူနစ်ချက်300ဓာတ်တောင်ဈေးလျှော့ပေးထားတာအမေးဖြေတွေကတူတူပေမဲ့လောက်ခနဲ့ကုန်းစင်းနှုံးကိုဖြစ်ပုံကတော့နှိုင်းရှင်စရာရည်ရွယ်ချက်ပါပုံရပါတယ်ဂျာစီအစ်တီဖြစ်စေအနှွေးတဲ့ထူလက်ရှိကြီးတွေချွေးဆူနေအောင်ဝတ်ထားရတာကလည်းသူတို့ရဲ့တူညီချက်ပါအမေးဖြေတွေကိုဆက်ဖတ်ပါအောင်လက်ရှိလိမ့်စာရခိုင်ဦးမရှို့ပေးတဲ့နေရာယူမငါပြားမကြောက်ဘူးလားကြောက်တော့ကြောက်ပါရဲ့ဒါပေမဲ့ကြီးကန်းရှိရင်ငါပြားမရှိတယ်ကြီးကန်းရှိမလားရှာကြည့်တယ်ပြောရင်ပြောရင်ပင်ရံတွေပေါ်မော့ကြည့်တော့မိသူတွေကိုယ်တိုင်ရောရောင်ပြီးကြီးကန်းရှာမိပေမဲ့မတွေ့ပါချီမှန်ချက်နောက်နေ့အဆင်ပြေရင်ကြောင်းနေမယ်သူတို့ဖြေရတော့ပေမဲ့ဒီနှစ်တော့နှမလက်လျှော့လင်းနေရောဆိုတာပေါ်လွင်နေပါတယ်။သူတို့ကတော့ဒီအတွက်ထူးထွေးခံစားဖို့အချိန်ရဖို့မရှိပါဘူး။ခေါပြားနဲ့ကောထက်ပေးလိုက်တဲ့လမ်းခေကျောက်တွေထမ်းလိုက်ရတဲ့သူတို့ကောင်းပေါ်မှာလမ်းငင်းလေးလံမှုကတခြားတွေ့တော့မနေဖို့သတိပေးလိုက်ပုံပါပဲ။ဘာပြောချင်သေးလဲ။တငယ်မလေးခမညာကောင်းပေါ်ရောက်လာတဲ့ကျောက်ခဲပန်းကိုဟန်ချန်ညီအောင်တဲ့မဲ့လာပါတယ်။တနည်းအားဖြင့်သူ့ဘဝလမ်းပေါ်ဆက်လျှောက်ရဟန်ချန်ညီအောင်လို့လည်းပြောလို့ရမှာပေါ့။သူကောင်းမော်ရွက်ထားတဲ့ကြောက်ခဲတွေလိုပဲသူဇာရိတာကိုသူရွက်ပိုးထားရသေးတကူပစိုးစုပ်တထဲခေါင်းကူထားတဲ့ဝင်းတော့ဝင်းမိုးကိုထိမ့်ခိုင်နိုင်တာသိကြပြီဆိုမှအပြုံးနဲ့အရင်တုံ့ပြန်နေမူလားကတိကျခိုင်မာတဲ့သူနှခန့်တွေဟာဆက်ရွေးအညီကွေးဝိုက်သွားတဲ့တောင်မော်လန်းကလေးလိုညွတ်ကိုင်းသွားပြီးမှဒီလန်းချောသွားလို့လူတွေအစဉ်ပြေရင်ပြောပါတယ်ကြောက်ခဲချုံနေပရပြင်းနဲ့ဒီလန်းရဲ့ကြံ့တမှုတွေကတော့တမီးတို့လက်ဖွားတွေပေါ်မှာကျန်ရစ်ခဲ့မှာပေါ့နော်ကျေးဇူးတင်ပါတယ်ပြည်သူရေးကြနဲ့အတွဲနဲ့အမှတ်87ဆက်လက်ပြီးတော့ရိုးပေါ်ရှုခင်းဆိုတဲ့စာစုလေးကိုဖတ်ပြသွားမှာပဲဖြစ်ပါတယ်ရှင်ဟိုရခင်ဝဲစံရွယ်ဖားလျာဖဏောင်များသည်နတ်မိမဲနကိုရင်ရခိုင်ရိုးမကိုယခုမြင်တော့ဓာတ်ဒီပြဘာနဲ့ကရုံးမလိုခေါင်းညုံရှူလျက်ရှာမှာပဲကွယ်မျက်နာလွှဲဖဲရှောင်ရတယ်ရခိုင်ရုံးမဟာရခင်ကပြင်းကလေးသဘာဝအလျောက်အင်တန်ပေါ်များခဲ့ပါတယ်တဲ့
ကဘာကျော်ကျွန်းရှိဝါအပါဝင်တက်မာမျိုးစုံဟာရခိုင်ဥမရဲ့ကောင်းထမားတန်ဆွမ်းရှိလျားသောကိတာဆန်နယ်များလိုတင့်တယ်ခဲ့တာသမိုင်းတခြားဂုဏ်ယူခဲ့ကြတာပါ။အဲ့ဒီနတ်မိမဲနဂိုရင်ရခိုင်ယုံမကိုယခုမြင်တဲ့အခါအရှိအတိုင်းပြောရရင်ခေါင်းမမဓာတ်တွေပေါက်နေတဲ့ဂရုမလိုအကြီးလန်းလာပါတယ်။ကာယကံရှင်မျက်လွှာချနေတာရှက်မဆုလို့မျက်နှာလွှဲမိပါတယ်။ကျွံဝရအစ်စ်ပါတလို့တခုတ်ရဖောင်ဖွဲ့မှုဝါအစ်စ်ပါရ။တတိထားရှေ့စကားကတစ်သမားဖြောင်းရင်တစ်ပင်လောက်တော့ကောက်သေးတယ်။ဆက်ကချင်းရဲ့အမကြီးများထိုးခံရတဲ့ခေါင်းလိုပါပဲ။ဝါရော့တွေခမညာလဲဆက်ကွင်းမလွတ်ပါ။တချို့နေရာတွေမှာမှုေ့ကျွနာလို့ပို့အမြင်ဆိုးလာရောမကညဉ့်ညူတာမှာကြားနေရတယ်လို့ခံစားရပါတယ်။အလကားမခိုးပါဘူးတဲ့။အစထိုးယူကလစ်တွေကလက်ကျန်မြေစည်းမွဲကိုမလွတ်တမ်းကုတ်ခဲထားလိုက်ပုံ။ယူကလစ်ဆိုတာမြေစည်းကိုအပျက်စီးစေသောအပင်တစ်မျိုးဆိုတာလူသိများပါတယ်။ရှေးရခင်ကတစ်တပင်ခုတ်ချင်ရင်လေးပင်စားရတယ်ဆိုတဲ့ဇာတ်ကားကိုတွေ့ကြရအပင်နဲ့အစားထိုးတဲ့အခါငကူကလူမမလိုချိနဲ့နေရှာတဲ့ရခိုင်ယုံမကိုပျောကထပ်ပူးသလိုဖြစ်တော်တာပါပဲ။မမြင်တဲ့သူတစ်ယောက်ကတော့ရခိုင်ယုံမကိုရခိုင်တောင်ကုန်းလို့သာခေါ်ပါတော့လို့ညီးတွားပါတယ်။၆သိန်းရဲ့ယုံမပေါ်အစင်မှာတော့ကြည်ပြာအောင်ပင်လေကြီးကိုဖွားကနေမြင်လိုက်ရတာလှိုင်မောเสียပါ။ကန်းတာရကန်းကြီးတယ်။လူသူကင်းနေတဲ့ဘင်္ဂလိုအဟောင်းတွေကဇာတ်ကြောင်းတစ်ခုလိုပြောပြခြင်းနေပုံရပါတယ်။ထောက်လာတဲ့ကန်းကြီးဗျာချောင်းသာလို့ဘာဝပတ်ဝန်းကျင်ထိခိုက်နေတာစွန့်ပြအမိုက်တွေပွားနေရလည်းမရှိသေးဘူးဘာကြောင့်မှအောင်မြင်ခဲ့တယ်လဲဧည့်သည်တယောက်ရဲ့အမေကိုဧည့်သည်တဦးကပဲခုလိုခံမှန်းပါတယ်လေရင်ဝင်လဲဝေးတယ်ကားလန့်လဲနည်းနည်းလှမ်းတယ်လို့မို့လားပေါ့ဒေသခံတွေကတော့ဒါဟာအကြောင်းပြချက်တစ်ခုမျှသာပါတယ်ဒါဖြင့်အခြားအချက်ကဘာပါလဲဒေသခံတဦးကနန်းနေတဲ့အပြုံးနဲ့ခုလိုပြောပါတယ်ဒီကန်းကြီးရဲ့ပန်းဖြေလုပ်ငန်းဟာရခိုင်ပြည်နယ်အတွက်ဝင်ငွေတိုးမဲ့စီးပွားအဖြစ်ဒေသခံတွေလူကျင်တာပေါ့ဗျာ။ဒါပေမဲ့ပြီးခဲ့တဲ့ခေတ်ကြီးထုံးစံအတိုင်းကန်းကြီးတခြားမျိုးတွေကိုဘယ်သူတွေပိုင်သွားကြသလဲ။ဒီအကျိုးစီးပွားတွေဘယ်သူတွေခံစားကြရမလဲ။အားလုံးအသိပဲလေ။သဘောပေါက်နေကြတော့ဒေသခံတွေကဒီခီးသွားလုပ်ငန်းနဲ့အသက်ဝင်အောင်လုပ်ဖို့ဆန္ဒမပြင်းပြကြဘူး။လူတွေမှာခံစားချက်ရှိကြတယ်လေ။အထူးသဖြင့်သဘာဝတည်ရန်ဇာတာနဲ့ပတ်သက်ရင်သူစကားမဆုံးမိမဲ့ကျွန်တော်တို့သူ့အတိတ်ဘဲကိုစုပ်ကိုင်းနိုင်ခဲ့ကြပါတယ်။တောင်ကုန်းမြို့ဟာတန်တွဲမြို့သမိုင်းနဲ့ဆက်ဆက်နေခဲ့တာပါ။ထအောင်လာချမ်းခွေးတရံကမ်းရိုးတန်းတစ်ချောင်းမို့လာချမ်းမြေလို့တင်စားကြတဲ့ရခိုင်ပြည်ရဲ့တောင်ထဲမြောက်ကုသံရောင်းဝယ်ဖို့အချက်အချာလမ်းစုံလမ်းကွာကြတဲ့အရက်ပါ။မန်းအောင်စစ်တွေဆက်သဖြင့်ဒီလမ်းကဆက်နိုင်ပါတယ်။ရေးထွက်လုပ်ငန်းတည်ရန်ဇာတာအစားအစာဆက်သဖြင့်တဘာဝမိခင်ရဲ့ကျဲဝါမှုကိုအမွေဆက်ခံရတဲ့နယ်ဒေသပါ။ဒါပေမဲ့တိသူဖော်ဆလို့ပြောတာပဲဗျာတကယ်တော့တိတာအလုံးတိတာပဲဖော်ဆနိုင်ခွင့်ကြတော့တာမန်ဒေသခံတွေကဘယ်ရှင်းနိုင်မလဲခေတ်ဆက်ဆက်အရာရာကိုချဲ့လဲနိုင်တဲ့သူတွေနဲ့ဘယ်လိုရှင်းနိုင်မလဲကျွန်တော်တို့ဒေသဟာပဇွန်ကနန်းရေကူကားအစ၅မျိုးစုံအပြင်ကြိုက်တဲ့တုံးဝင်စားစရာအပင်တွေနဲ့ပြည့်နေကြတာအရင်ဆုံးပဇွန်ကနန်းနဲ့ရေကူတွေတရုတ်ပြည်ပို့ကြတယ်ဒါနဲ့ချမ်းသာသွားတဲ့လူကလက်ချိုးရည်လို့ရပါတယ်ဒေသခံတွေကကြတော့အဲ့ဒါတွေငတ်တာပဲအဖက်တင်နေဘဝတွေဘာမှတိုးတက်မလာဘူးသူစကားအဆုံးကျွန်တော်စစ်တွေမှာခုနှစ်နီးပါးကြာခဲ့စဉ်အတွေ့အကြုံကိုသတိရမိပါတယ်ရခိုင်သူရခိုင်သားအများစုဟာပြည်မဘက်ခရီးသွားရင်ကားလမ်းကိုပဲရိုးပေါ်တစ်ပင်တစ်ပန်းကျော်ပြီးသွားကြရတာပါဒီရင်စီးဖို့စိတ်ကူးမရကြပါဘူးဒါ့ကိုကျွန်တော်ဟာရခိုင်သူရခိုင်သားအများစုလူတွေလေရင်ပဲစီးရမလဲရခိုင်ပစုံကနန်းတွေပဲလေရင်စီးနိုင်ကြတာဘူးလို့တယုတ်ပြည်ရဲ့ဗဇက်ကြီးဟာပင်လယ်ဇာတွေအပြင်ရခိုင်ရိုးမာတွေကတစ်ဦးတစ်ဖူပါမကျန်အငမ်းမရဝါမျိုးခဲ့ပါတယ်။တောင်ကြားလို့ခေါ်တဲ့ပိန်းပုံစံတပင်တိုင်းကြာတစ်မျိုးကိုလည်းဟိုစေးတီစေးဖို့ကောင်းနေဆိုပြီးအချောက်ခံရသလောက်ယူခဲ့သလိုဖြံပင်ကထွက်တဲ့ဖြံဥခေါ်ပိန်းတစ်မျိုးကိုလည်းချမ်းသာမပေးပါ။ပါပါလိပြီးရသလောက်ပို့ခဲ့ရပါတယ်တဲ့။ကျွန်တော်တို့ဟောပြောပွဲမှာပါဝင်ကြပြရွက်ခဲ့သူခီးစဉ်တာဝန်ခံတဦးလည်းဖြစ်သူတန်ကုတ်သားကဗျာဆရာလင်းတက်ညီဟာသူ့ဇာတိပြန်ရောက်ခိုက်ငဟောက်သားစားကျင်တယ်လို့ချင်းချင်းတက်လိုက်မိတာဒေသခံတငယ်ချင်းတွေကပြောပါတည်းငဟောက်မပြောနဲ့တီအောင်စားကျင်အောင်ဆူတောင်းဒဏီတော်တွေကပက်ကြီးကအစာတရုတ်ပြည်ပို့နေရတာဘာမှတ်တယ်လဲလို့ငောက်ပါတည်းစုဖြူတဲ့ငဟောက်ရဲ့အရသာကို
မကျင်သာတော့တဲ့ငယ်ချစ်ဦးမျက်နှာမြင်အောင်ရင်ကြပြားစရာအတွက်အလွမ်းကြပြားရတာဟန်တူပါလေမြေချောင်းတိုးတောင်တွေဘက်ငေးရင်သူနှုတ်ဆက်သွားပါတော့တယ်ညဟောပြောပွဲမှာအများစုကလူငယ်ပဋိသတ်ပါပုဂ္ဂလိကအထက်တန်းကျောင်းတွေကအစုအဖွဲ့လိုက်ကျောင်းသားတွေညာဦးမှအနှွေးတဲ့ကိုစီပွေးလျက်လှမ်းလာကြတာညာမီးနဲ့နှင်းငွေကြာကျွန်တော်အတွက်တော့တိတ်လာတဲ့ပချီကားတစ်ချက်လိုပါပဲသူတို့ရဲ့တက်ကြမှုကိုမြင်လေဟောပြောသူတွေအတွက်တာဝန်ကြီးလေဆိုတာတွေးမိပါတယ်ထိုက်တန်တဲ့အထုံးမှုပေးရမှာပါကျောင်းသားလူငယ်တွေအတွက်ရှေ့ဆုံးမှာနေရာတိချပေးထားတဲ့ပွဲပါမြို့ကန်တွေကလင်းဟင်းမှုမရှိအောင်စူးစမ်းကြရှာပါတယ်ကြပြားဆရာနှစ်ဦးဟာကိုယ်ဝန်ကြပြားတွေရွတ်ကြတယ်လို့အစင်လာကြီးတဲ့ဆရာရွှေရတောင်ကုန်းရဲ့ကြပြားတွေကိုရွတ်တော့လေဦးလိုက်တဲလိုက်အားပေးကြပါတယ်ဒီမျိုးလူငယ်အများစုဟာနှလုံးသားနဲ့စုပ်ယူနိုင်စွာကောင်းကြပါတယ်။တမိုင်းတွေကစားတဲ့ကဖြစ်စဉ်တွေဇကောင့်တွေနဲ့ရင်းနှီးပြီးသားမို့အကြောင်းအရာတစ်ခုကိုအထူးမိတ်ဆက်စရာမလို့တန်းတီတန်းရနေကြတာအားရစရာပါ။လူလည်းရေးကြိုးပမ်းမှုကာလကဘိုးကြောင့်ဆန်တောင်တကူတကအရောက်လာခဲ့ရတဲ့မျိုး။နေချင်းဆက်ညီလှုပ်ရှားမှုဥဆောင်သူဒင်းအောင်ရောင်မတဝိုက်ကဘိုးကျော်ဝါလိုပုဂ္ဂိုလ်ပေါ်ထွန်းခဲ့တဲ့ဒေတာရေကမြေကန်ကောင်းတဲ့လောက်အနာဂတ်အတွက်မျိုးဆက်သစ်အားနဲ့ယုံထားကြရအောင်မဲ့တောင်ကုန်းမြို့လေးဟာခက်ခုတ်ခုတ်နေတော့မှာမဟုတ်ရုံမတောင်ပေါ်အောင်လံဆိုင်ဖို့ကြကုတ်ကြခဲတက်လာမယ်မျိုးလေးလို့ယုံကြည်လျက်ပါပြည်သူရေးကြနဲ့အတွဲနှစ်အမှတ်82 2016ဆက်လက်ပြီးတော့မြောင်းနေနှင့်စင်မြင်နေရာနှင့်ကြည့်စင်ဆိုတဲ့စာစုကလေးကိုဆက်လက်ဖတ်ပြပြီးသွားမှာဖြစ်ပါရဲ့ရှင်ခုရပိုင်းဟောပြောပွဲခီးစဉ်တွေမှာအဓိကအကြောင်းအရာကတော့လူငယ်တို့အရေးပါပဲ။ရခိုင်ပြည်နယ်တောင်ကုန်းမှကရင်ပြည်နယ်မြဝတီမြို့ထိုမတီအီယာဝတီရဲ့ပသိမ်ငတိုင်းချောင်းအတုံးစသဖြင့်ဟောပြောပွဲတိုင်းမှာလူငယ်တွေရဲ့ကဏ္ဍကိုသတိထားမိပါတယ်။ရခိုင်ထက်ပိုနာမျက်စိပွင့်အောင်ပြီးတော့ပြောနိုင်ဆိုနိုင်အောင်အားထုတ်နေကြခြင်းမို့လူငယ်တွေရဲ့ခွင့်အားပြည့်စိုက်ထုံမှုတွေကိုမြင်ရတာအားတက်စရာပါပဲ။ပသိမ်မြို့ဆိုရင်ကျောင်းသားသမဂ္ဂများအားကောင်းပါတယ်။မျိုးလူလူကလည်းနောက်ခံရက်တည်ထားတော့ဘသူမဆိုးလေးစားခံကြရအောင်အင်အားရှိနေတာပါယနေ့လူငယ်တွေဟာသူတို့ရှိကမျိုးဆက်ဟောင်းတွေနဲ့ဟန်ချက်ညီအောင်စဉ်းစားရကြပါပြီမျိုးဆက်ဟောင်းဆိုတာအတွေ့အကြုံပိုရှိသမြင်မို့အားကောင်းမောင်းတဲ့မျိုးဆက်တဲ့နဲ့အချိုးကျပေါင်းဆက်ရသမြင်ပါဘုကြောင့်ဆန်တရားတစ်နှစ်ပြည့်ပွဲတွေကျင်းပုံကြည့်ပါအောင်ပျော်ဝဲရှင်မဲပုံမဖြစ်စေရပဲအနှစ်သားပါတဲ့အထိတ်အမှတ်ပွဲဖြစ်အောင်ဂရုတမပြုကြပါရစေအတိမ်မှာဟောပြောပွဲကိုငဝင်းမြကန်းမှာပဲလုပ်ပါတယ်မြို့တော်ခမ်းမရှိပေမဲ့မြကန်းဘေးဟာမြို့လူလူအတွက်လွတ်လပ်ကျေပျော်ပြီးတတောင်တတာရှိနေမှုမှာအာတန်နေလို့ဆိုပါတယ်ပွဲညမှာတော့ကတုံးမီးဘုံတွေပါတထိန်ထိန်ထွန်းညီပြီးကျိုးနေတာကြပြာရွတ်တန်တွင်နဲ့တင့်တယ်လှပါတယ်ရခင်ကမီးဘုံထွန်းချိန်ဆိုဖြာဦးတန်နဲ့ပဲတွဲတိခဲ့တာခုတော့ဖြောက်တန်ထကြပြာရွတ်တန်ကကြက်တည်ပို့ရှိတယ်လို့ကျွန်တော်စိတ်ထဲရေရွတ်မိပါတော့တယ်လူတိုင်းနေတိုင်းမှာအခါအလောစွာကျင်းပရတဲ့ပွဲတွေအတွက်လူကြီးလူငယ်တွေစဉ်းစားပုံပြောင်းလာကြပါပြီခုလိုအရေးကြီးတဲ့အကူပြောင်းကာလအတွက်တကယ်လိုအပ်ချက်ကပါလေကြည်ကျင်ပွဲတွေလောက်နဲ့အရက်မခံတော့ပါဘူးပွဲပြီးအရေးပြန်အမိုက်ပွားကြံတာမျိုးကရှောင်ကျဉ်ကြပါပြီတဲ့လူငယ်တွေရဲ့အာသာချက်ကအချိန်ရခွင့်အားရပိုရှိကြတာပါပဲဒီနှစ်ချက်ကိုအဖို့တန်အောင်တုံနိုင်ဖို့ကအတွေးခေါ်နဲ့ဉာဏ်ပညာလိုမှတ်ယူကြပါတယ်ဒါကြောင့်ဘာပဲလုပ်လို့ပဲပွဲပဲစီစဉ်စီစဉ်ဖြောပြေးရေးဆိုတာထပ်ပို့ပြီးမျှော်မြင်ရေးကိုလိုလားကြပါတယ်ဖြောပြေးမှာတောင်တမိုင်းတွေကတမို့ရှိရများကိုအမှုပညာနဲ့ပေါင်းဆက်တင်ဆက်မှုမျိုးကိုပို့ပြီးခရင်တွေလာကြပါတယ်ခုလဲဟောပြောဝဲတွေမှာဓပုံပြပွဲတွေကြပြပကြီးပြိုင်ပွဲလက်ရာတွေနဲ့တွဲကြပါတယ်မြို့ကန်တွေဟာဟောပြောပွဲတစ်ခုကိုနားထောင်ရုံတသက်မကတော့ပါဘူးဒေသကန်တွေအထူးသဖြင့်လူငယ်တွေရဲ့တွေးခေါ်မျှော်မြင်မှုအမှုပညာတွေကိုအဲ့ဒါဟောပြောသူအပါအဝင်ပွဲလာသူအလုံးရှိမှတ်ကြောင်တက်ခံနိုင်မှုစံတက်လာကြပါပြီ။ဟောပြောသူဧည့်သည်တွေကနေကန်တွေရဲ့ခက်သမိုင်းအပေါ်လူမှုပတ်ဝန်းကျင်အပေါ်သဘောထားအပေါ်တွေပါတဲ့စာပကြီးကြပြတ်ပုံအမှုပညာတွေကိုအကဲခတ်ပြီးအသေးအမှတ်ပြုပေးရတာနှစ်ဖက်အကျိုးရှိပါတယ်။နေမြေတစ်ခုအကြောင်းသိခွင့်ရရုံမကဒေသခံတွေရဲ့အတွေးအမြင်လက်ရာစုံကိုအကဲခတ်ခွင့်ရတာအဖို့တန်လှပါတယ်။ရခင်ကဆိုစာရေးဆရာဟောပြောသူတွေဟာဒေတာတခုအကြောင်းသိခြင်းဟောပြောဝဲစီစဉ်သူနှိစက်သူတချို့ကိုမိမသာသိရတာပါဒါကလည်းသူတို့ပြောသလောက်ပဲရမှာပေါ့ခုတော့အလှပေါင်းဆောင်ကသိစရာပေါင်းဆောင်ကိုခင်းချင်းပြသထားတာအပတရားယူယုံပါပဲ
他出家来的表来接吧，就做不下去。龙爱的岁数也去干龙爱瑞哈，老家刚有个卢拉在起到嘞，龙里街你们这个家伙三朵娃娃难挨吧嘞？啊，苦边表表妹干了哈，龙爱瑞手臂阿麦搞得到，把月真来搞得嘞，白婆子也来啥子皮，实实绵绵看下来去吧。老家就老家来收养嘛，生啥家了个？羡慕我，小安妮呀，啥啥瑞，去干生啥家咯？那个阿妈皮阿娘奶奶龙眼瑞对阿啥也没得可把嘞。反正里面有单两毛，那也怪个龙眼瑞耶，那么那个计较呀？阿弟也怪哈疫苗呢，被送的路，那单疫苗把嘞。这边阿来苗么跑哪？阿妈一等呢，阿妈家去嘞，说啥倒霉呢家嘞？路里阿来乱乱呢，苗呢阿妈说，阿说单阿来呢家。阿弟罗钱的苗嘛，也怪龙眼瑞哈，可让苗在度假。保密路来都来比苗呢，身边阿妈对亲家话嘞。大哥，百姓有帮你来，我的阿奶奶看有比阿先拉刚都苦过啥个家了吧？他妹妹阿妈先拿个的，阿妈别大个可能也收着。阿表呢，一片阿妈娘给吧不？但呢，视频我代表家里看，啥叫他妈了？阿妈家个那阵阿里一个个要把来嘞。那对妈咪要开了，龙眼里个苦都当手把嘞。阿妈家咋那阵要俺老辈人嘛？阿妈对我家里体贴妹妹，阿妈家来阿妹人让我来姑说别把妹嘞。小哥担心阿拽视频阿有阿妹打问我龙眼里个阿里路无上打问看路边家里卡。小哥露出个来龙眼里个细细的那奈打问有点木阿包啥那对妈就比。阿妈对我生日的家送年皮过年家把嘞。视频阿妈对我要开来说啦，阿里小哥龙眼里个特地个那么特别嘛。他那个来阿妈家的个要开来说啦，阿弟比我的嘞。三周年那去比疫苗备受疫苗开的阿里一关哈，阿里那个啥比，但先到一关，这嘛人家人家到文件一片变个话比。第六个月这个就是老对老男人系列，说了一关六日的佣金目额也改变么？老太多钱八百六千的片子，一关个阿皮婆身边片哪个话嘞？差几来块钱的啦？你也变没？啥数比价没？要么我特别没？啥子皮？肯定是个阿伯过年没人呢。结果啥子来来跑个呢？跑来的咯。啥子来朋友？阿妈的呀，啥位好表外老钱的啦？皮谁呀没？没弄到无上。罗阿吃皮子不？阿罗单位他说了个，下面一怕瑞也来东西个单位皮开发嘞。阿弟也请阿啥路？你们南门有吃点票要来过子嘞？刚上预备的么子呀？这月露露虽然家阿哥用钱也多的啦，俺不会看个呀啦，那十月也来搞你吧。啥子来把问龙眼奶月月露露也安排的一段金牌的，看那好表位的嘛，自家表个伢来看。小王哥没事喽，小王奶婆子没事喽，客家亲你们别喽。啥子皮神经瘤加钢表，俺们那边。别说你的家个钢厂比钢厂难挨的，先拉个我对面就给的喽。啊，差多的地方连片未必没收的，给你一单。辛苦上班过一批把嘞。这表呢，看呢，老百看伢子，俺们爹个嘞。因恁咱不话骗恁人啊，一边老家过，阿妈自家都苦巴巴的。路说了，养你的你也听，见你的爹外也记得路。阿苦骗妈嘞，龙眼瑞哈，娘嘞要多少路表情嘞，表家里没？都是果然，对心嘞生多少哦？娘嘞嘛，把路都来边米呀嘛吧？阿妈先嘞哩。都是真正嘞，细细的那么着，伢嘞恁嘞等先到一关，这嘛到露露一片也该话嘞。他嘞没干话不？小月也用计谋说嘞，阿婆没骗难道收了过来压给嘞嘛好办啦？路里有什么要大笔收银，好大笔路收家嘞？娘嘞要大笔收银，收大笔路没有家边没？什么阿你没骗没压比啦车？娘嘞阿你阿买新的都个张某不起账，都别给嘞路看咋样话嘞？比都一家呢，阿转呢阿买困难啥哩？那些阿别给家都阿弄我阿出门接触的是话嘞些，这嘛别跟家把子。